ဒီနေ့စကားနည်းနည်းပြောမယ်နော်ဆိုတော့ကျမဒီအကောင့်ထဲမှာတင်ကြားနည်းလေးအမျှဝေတဲ့အခါမှာကျမစီကိုကျောင်းသားမိဘတွေလည်းလာတယ်ကျောင်းသားမိဘတွေကတော့သူ့ရဲ့ကလေးလေးတွေပေါ့နော်ကျမသင်ပေးဖို့နော်လာပြောတာပေါ့ဆိုတော့ပြီးတော့ဆရာမကြီးပေါ့နော်ဆရာတော့မလာပါဘူးဆရာမပေါ့ဆရာမကြီးလာတယ်နော်တင်ကြားနဲ့ပတ်သက်ပြီးတင်ကြားတဲ့ဆရာမကြီးပေါ့နော်ဆိုတော့ကျောင်းသားမိဘတွေကိုတော့ကျမကတခုပြောချင်ပါတယ်ကျမက group like မတင်ပါဘူးတယောက်ချင်းစီပဲတင်ပါတယ်အဲ့ဒီတယောက်ချင်းစီတင်တဲ့အချိန်မှာကျမကစီကိုရောက်လာတဲ့ကလေးက grade 2ဆိုလို့ရှိရင်ကျမကသူ grade 2ပြီးထားတာပေါ့ပြီးထားတယ်ဆိုတော့ကျမအဲ့ grade 2နဲ့ပတ်သက်တဲ့စာကိုကျမနဲ့အတူတူကလေးကို discuss လုပ်တယ်အဲ့ချိန်မှာကလေးကမေ့နေတာရှိရဆိုရင်ကျမကအဲ့ဒီအပိုင်းကိုပြန်ဖြည့်တင်ပေးပြီးရင် grade 3ကိုဆက်တင်ပါတယ်နော်ကျမက IS ပေါ့ကျောင်းသားတွေဆိုလို့ရှိရင်เนาะ international school ကကျောင်းသားတွေဆိုရင်ကျမ KG to grade 6တာတင်ပါတယ်government ကเนาะဒီအစိုးရကျောင်းကเนาะကျောင်းသားတွေဆိုလို့ရှိရင်တော့ကျမ KG ကနေ grade 9 ထိကိုတင်ကြားပေးပါတယ်ဒါကတော့ကျောင်းသားတွေအပိုင်းမှာဆီယမတွေအပိုင်းဆိုလို့ရှိရင်เนาะကျမကကျမတင်ချာတင်တန်းကျောင်းတစ်ခုမှာเนาะ2013 17လပိုင်း8ရက်နေ့ကနေပြီးတော့2020 4လပိုင်းထိအလုပ်လုပ်ခဲ့ပါတယ်ဆိုတော့အဲ့ဒီလုပ်ခဲ့တဲ့တောက်လျှောက်မှာဆိုကျမက primary ဘိုင်းကိုဒါထက်ခါတလဲလဲကျမတင်ချာခဲ့ပါတယ်ကျမတို့တင်ချာတင်တန်းကျောင်းကနေပြီးတော့မှเนาะဒီ private school တွေကနေတင်ချာနည်းတွေကိုလိုချင်တဲ့အခါကျရင် training တွေတောင်းတာရှိတယ်ဒီချိန်တုန်းကပေါ့ကျမကเนาะအဲ့ဒီတင်တန်းကျောင်းကနေပြီးတော့မှကျမ primary ဘိုင်းကိုသွားပေးခဲ့တဲ့ training တွေလည်းရှိပါတယ်ပြီးတော့ကျမ2020 covid ကာလမှာအလုပ်နားလိုက်တယ်နားလိုက်တဲ့အချိန်မှာကျမကိုပိုင်တင်တဲ့အခါကျတော့ကိုတိုင်အပြင်မှာတင်တဲ့အခါကျတော့ကျမရဲ့ senior တွေအကြောင်းတွေဖွင့်နိုင်ရှိတယ်အဲ့ဒီကကျမတို့ဒီဆရာမလေးတွေကိုကျမ training တွေပေးခဲ့ပူပါတယ်ဆိုတော့ training ပေးတဲ့အတွေ့အကြုံလည်းရှိပါတယ်အဲ့ဒီမှာကျမเนาะအခုဒီမှာကျမကိုလာမေးတဲ့ဆရာမလေးတွေအတွက်ဆိုရင်တော့ကျမကเนาะတီးတဲ့ training မဟုတ်ဘဲနဲ့เนาะဆရာမတွေကလည်း self study ကောင်းတာဖြစ်တဲ့အတွက်ကိုရတဲ့အပိုင်းကိုဒါဆွေးနွေးလို့ရှိရင်အချိန်ကုန်လည်းတတ်တာတယ်เนาะဆရာမတွေလည်းအချိန်ကုန်တတ်တာပေါ့ဆိုတော့အဲ့လိုအစီအစဉ်လေးလုပ်ထားတယ်အဲ့ဒါကတော့ကျမကမိနစ်40 Zoom meeting နဲ့တွေ့ပြီးမှဖြစ်ပါတယ်ဆိုတော့ကျမစီကိုလာဆက်သွယ်တဲ့เนาะဆရာမတွေဆိုလို့ရှိရင်ကျမက Viber ကနေပြီးတော့ Google Form ဖြည့်ခိုင်းမှာဖြစ်ပါတယ်အဲ့ဒီ Google Form ထဲမှာကိုသိချင်တဲ့เนาะtopic ခေါင်းစဉ်လေးတွေကိုတိတိကျကျရေးထားပါရေးထားလို့ရှိရင်ကျမကရက်ချင်းပြန်ပေးပါမယ်ကျမဒါကိုထိထိရောက်ဆွေးနွေးပေးနိုင်အောင်လို့ကျမဘက်ကနေပြီးတော့ကြိုတင်ပြီးတော့ပြင်ဆင်ပြီးွားရင်ပြန်ပြီးတော့ discuss လုပ်ပေးပါမယ်ရှင်အဲ့ဒါတော့မိနစ်40အစီအစဉ်ပဲဖြစ်ပါတယ်ဆိုတော့အဲ့ဒီအစီအစဉ်လေးစီစဉ်ထားပါတယ်တကယ်လို့เนาะအဲ့လိုမျိုးလေးတွေ့ကျင်နေရှိရဆိုလို့ရှိရင်เนาะကျမတို့ဒီ message ကနေပို့လိုက်ပါရှင်